ဒီစားအတ္တမိတ်ဆေညီနောင်များခင်ဗျာအတ္တခါကကျွန်းတယောက်ကနော်တခင်ကအင်မတန်မှဘူပဲအယက်သမားအင်မတန်အယက်တောက်တဲ့တခင်ကအဲ့ဒီလိုနဲ့တခင်ကဘာလို့လဲဆိုတော့တရက်နော်ဒီဟံလေးပြားပြီးလိုက်လေးပြားပြီးပြီးတော့ကျွန်းဘူးပြောတယ်ငါတို့အယက်တောက်ဝဲခဲ့လေးပြားဘူးအဲ့ဒီလိုနဲ့ကျွန်းလေးပဲအယက်ဝဲဘူးဆိုပြီးထွက်လာအဲ့ဒီလိုနဲ့ဈေးထိရောက်တော့ကျွန်းစဉ်းစားတယ်. ငါတို့ကငါတကယ်အယက်တောက်တဲ့ကိစ္စမှာငါကူညီတယ်လို့တော့ဖြစ်နေသူ့ကိုအယက်ဝဲဝဲပေးနေရဒီကုနာငါကိုကင်းပါမလားအဲ့ဒီလိုနဲ့အဲ့ဒီကျွန်းစဉ်းစားပြီးသူဈေးထဲဝင်လာဈေးထဲမှာဘာဖြစ်လဲဆိုတော့မစ်စကင်တယောက်ကပတ်စံတောင်းမစ်စကင်တယောက်ကဘုသူစီကတောင်းလဲဆိုတော့အဲ့ဒီအချိန်ဈေးထဲကိုသူတို့စင်တပါးလေးရောက်လာသူတို့စင်စီကပတ်စံတောင်းနေကျွန်တော်ကိုနည်းနည်းကူညီပါသူတို့စင်ပြောတယ်ငါစီမှာတ
ham daya pim le chano tuwa taku lo pim na pya pim na ku lo pim tong pya pim tong ku lo pim le chano li pya pim li ku nga pya pim nga ku ba na ku pim le pe de lo chano tuwa lo pim a ri lo tu do sin ga chin nya ni ro di chon ga sin na de no nga takhin atwa a ya ma we pi be ne nga ma pa la de pasan li pya ne no nga tuwa li ku be yu lai yin kaung အဲ့ဒီလိုနဲ့သူပါလို့လဲဆိုတော့သူ့မှာပါလာတဲ့ပတ်စံ၄ပြားကိုယူပြီးတော့သူစင်းရဲသားရဲ့ခွက်ထဲကိုထည့်လိုက်ထည့်ပြီးတော့သူတော်စင်းကိုပြောတယ်ဒီမှာ၄ပြားထည့်လိုက်ကျွန်တော်ကိုဒူအာ၄ခုလုပ်ပေးပါအဲ့ဒီလိုနဲ့သူတော်စင်းကကောင်းပြီမင်းကိုဒူအာ၄ခုလုပ်ပေးမယ်နော်ပြောပထမဒူအာပါလို့ပေးရနော်ပထမဒူအာပါလို့ပေးရမလဲဆိုတော့သူကပြောတယ်ကျွန်တော်ကိုကျွံဘဝကနေကျွန်တော်တခင်လွတ်မြောက်မ
ပေးလိုက်တယ်အဲ့ဒီလေးပြားရဲ့အစားအလ္လာဟ်ကျွန်တော်ကိုပြန်ပေးပါနှုတ်မဆိုရင်ကျွန်တော်တခင်ကျွန်တော်ရိုက်လိုက်နော်အဲ့ဒီအခါ तू လက်ဖြန့်ပြီးသူတော်စင်တော်လုံးပေးတယ်ယာအလ္လာဟ် तू လေးပြား तू တခင်ရဲ့ပတ်စံလေးပြားကို तू ဒီမှာလှူလိုက်တယ်အဲ့ဒီအစားအလ္လာဟ် तू ကိုပြန်ပြီးပေးတော်မူပါ तू ਆ လုံးပေးလိုက်တယ်ဒုတိယတူအားနော်တတိယတူအားထပ်ပြီးဘာလို့ပေးရနော်တတိယတူအားကကျွန်တော်တခင်ရှာပြီဗျာတဲ့အယတ်သမားနော်ကျွန်တော်တခင်ကိုတောက်ပါရဲ့နစီပေးပါအဲ့ဒီတူအားလုံးပေးပါနော်သူတော်စင်နဲ့တူအားလုံးပေးလိုက်ပြီးတဲ့အခါမှာဇရုထတူအားဘာလုံးပေးရစရုထတူအားကြတော့သူပြောတယ်ကျွန်တော်ကိုရောကျွန်တော်တခင်ရောအလမဖီဒတ်လုပ်ဖို့တူအားလုံးပေးပါအချက်ကောင်းပြီးမင်းကိုရောမင်းတခင်ကိုရောအလမဖီဒတ်လုပ်ပါစီအဲ့ဒီလိုနဲ့သူတူအားလေးခုယူပြီးပြန်လာလိုက်နော်တခင်ကဝယ်ခိုင်းလိုက်တာအရက်သူအရက်မပါလောက်သူကြောက်တော့ကြောက်နေတယ်ငါတခင်စီကိုပင်မျက်နာနဲ့ဝင့်မလဲတော့ကြောက်သောသားထွက်ပြီးအော်မလားဟောက်မလားရိုက်မလားမသိမှားလိုက်တာကအရက်နော်အဲ့ဒီအရက်ဝယ်မဲ့ပတ်စံကိုငါအခုတူအားလေးခုယူပြီးပြန်လာလိုက်အဲ့ဒီလိုနဲ့အိမ်တကားခောက်ပြီးဝင်တယ်သူတို့စင်ကသူ့ရဲ့တခင်ကကြည့်နေတယ်ဟေးဘယ်မှာလဲအရက်သူပြောတယ်အရက်မဝယ်လာလဲဟာအရက်မဝယ်ရင်မင်းဘာတော့လုပ်လဲဈေးတယ်နော်ကျွန်တော်တူအားလေးခုဝယ်လာလိုက်တယ်တူအားဝယ်လာတယ်နော်မင်းကဒူအာဝဲလာဒူအာဘသူကရောင်းနေတာလဲနော်အဲ့ဒီအခါပြောပြတယ်အင်မတန်ကြီးတယ်သူတော်စင်ကြီးတပါဈေးထဲမှာချင်းညာနေတယ်ဒီမစ်စကင်ကိုဘသူနော်ပတ်စံလူမလဲတပြားရဲ့အစာဒူအာတစ်ခုပေးအဲ့ဒီတော့ကျွန်တော်အရက်ဝဲမဲ့ပတ်စံနဲ့နော်အဲ့ဒီလေးပြားကိုလှူပြီးတော့ဒူအာလေးခုယူလာလိုက်အဲ့ဒီလိုနဲ့ဒီသခင်ကအံ့တော့အံ့ဩဝါသူဒေါသထွက်မဲ့အစာသူအံ့ဩပြီးမေးနေတယ်ဟေးငါကျုံနော်မင်းဘာဒူအာတွေယူခဲ့လဲပြောပါကျွန်တော်ရဲ့နံပါတ်၁ဒူအာကတော့နော်ကျွန်တော်ကိုဂျုံဘွားကလည်းကျွန်တော်တခင်လွတ်မြောက်မှုပေးလိုက်ပါစေအဲ့ဒီတူအားယူခဲ့တခင်ပြောတယ်မင်းဒီလောက်ကောင်းတဲ့ဂျုံမင်းဒီလောက်အလောက်ကိုတီးတဲ့ဂျုံငါမင်းကိုဂျုံဘွားကလည်းလွတ်မြောက်မှုပေးတယ်ကွာနံပါတ်1တူအားကပူလ်ဖြစ်သွားနော်ဒီတော့တခင်ကမေးတယ်မင်းနံပါတ်2ဘာတူအားယူခဲ့သေးလဲနော်ဒီခါဂျုံကပြောပြတယ်နော်ကျွန်တော်လေးပြားတခင်ကြီးရဲ့ပတ်စံလေးပြားကိုအခုတခင်ကြီးခွင့်ပြုချက်မရှိဘဲနဲ့လှူလိုက်အခုတခင်ကြီးကိုပြန်အကျွေးဆက်ကအဲ့ဒီအပေါ်မှာကျွန်တော်သူတော်သင်ကိုတူအားတောင်းခိုင်းတယ်ဒီလေးပြားပြန်ပေးပါအလဘကနေဒီလေးပြားကိုပြန်ပေးပါအဲ့ဒီအခါသခင်ကပြောတယ်ဖျောင်းမင်းလေးပြားငါ့ကိုအကျွေးဆက်ရမယ်ဟလာမင်းကငါဒေဟံ400ပြန်ပြီးတော့ပေးမယ်ကွာအဲ့ဒီ400ယူသွားလဲ400နဲ့မင်းလေးပြားငါ့ကိုအကျွေးဆက်လိုက်ကျန်တာအကုန်မင်းသုံးအဲ့ဒီလိုနဲ့ဒုတိယတူကလည်းကပူဖြစ်သွားနော်ပြီးတော့အခါသခင်ကမေးတယ်တတိယတူကဘာလုပ်ခဲ့နော်အဲ့ဒီအခါသူကပြောပြတယ်ကျွန်တော်သခင်ကိုအလာနော်အရက်ပြတ်ပြီးတော့တောက်ပါရဲ့နှစ်စစ်ချင်းမြပါလို့သူကလုပ်ခဲ့သခင်ပြောတယ်မင်းဂျုံဖြစ်ပြီးဒီလောက်အလောက်ကိုသိငါသခင်ဖြစ်ပြီးငါဘာလို့အလောက်ကိုမသိရမှာလဲငါအရက်ဖြတ်တယ်ကွာငါတောက်ပါစစ်မှန်လဲတောက်ပါလုပ်တယ်ကွာမတောက်တော့ဘူးအရက်ဒီတော့သူ့ရဲ့တတိယသူကလည်းကပူဖြစ်သွားတယ်ထပ်ပြီးမေးတယ်မင်းဇရုထသူကမင်းဘာလုပ်ခဲ့သေးလဲအဲ့ဒီလိုနဲ့သူကပြောတယ်ကျွန်တော်သူတော်စင်းကိုပြောတယ်ကျွန်တော်ကိုယ်ကျွန်တော်တခင်ကိုယ်အလမ်မဂ်ဖီရတ်လုပ်ပါသေး
Arika Takinga Yore, no Araroma Lubi Lumayao, Allah Mafirat Lume Kisaro, Alame Besaine, Naro Arikisane Patabi, Bama Faisala Lubi Lumayao, Arilone, Arilone, Piduaro, Chone, Adap Chibiso, Ipianwar, no Takine Tue, no Dini Lola de Kisako, my Piti Piene, Ekiowa, Ekiowine, Ematema, Farista Dabatusila, Labiro Faristaga Yore, no Alashimet Takinga, Amishi, Upanda. A thing low pin I net, Tongu, a thing low pin I be, not low pin I net, Takunga, Bajamalu pin I am Ale, a thing Google, a thing Chungo, La Makfira Lote, Lisa at the Missing, you know, Yakimia, Lisa at the Missing, you don't see in the Haribu, Baduan Yatale, Badu Tanale, Badu Tautale, Arilia Boaha, Baroma, no sexy movie, a cacadine, Chungwa Mamu, Dunia Male, and La Tubu Lakame, Akirat Male, Lakama Chip, Lisa.